ဆူတောင်းနေုံနဲ့ရမယ်ဆိုရင်တဲ့လောကလူတွေဟာသူညီတော့အကျိုးကျေးဇူးကိုရနေကြမှာပဲ။ဘာဖြစ်လို့တော့ဆိုရင်လူတိုင်းလူတိုင်းဟာအကောင်းကြိုက်တာကြီးဖြစ်တော့ကြောင့်အကောင်းကိုရအောင်ဆူတောင်းနေကြမှာပဲ။အဲ့ဒါကြောင့်မို့မြတ်စွာဘုရားမရှိတယ်။ဆူတောင်းပြီးတော့ယူရမျိုးမလုပ်တင်ဘူးတဲ့။လက်တွေ့ကျင့်သုံးလိုက်နာခြင်းကိုဒါလည်းလုပ်တင်တယ်။ အသက်ရှိခြင်းအသက်ရှိခြင်းအကြောင်းတရားကောင်းကိုစီးပူအပ်တော်။စီးစဉ်ဥစ္စာကျွယ်ဝခြင်းစီးစဉ်ဥစ္စာကျွယ်ဝခြင်းအကြောင်းတရားကိုလောက်။ကျမ်းမာခြင်းအကြောင်းတရားကိုလောက်။ဆုတောင်းနေုံနဲ့ဘာတစ်ခုမှဖြစ်လာမှာမဟုတ်ဘူးဆိုတာ။ထို့သောတုတ်တန်တွေမှာရှင်းရှင်းကြီးတိတိပပကြီးဟောကြားထားတာ၄ရှိပါ။အဲဒုတော်လေလူတွေဟာအကျင့်ကြီးပါနေသည့်အတွက်ကြောင့် နတ်တေထာမဆူတောင်းတဲ့ပုံစံမျိုးနဲ့ဘုရားစီပါလဲဆူတောင်းဆူယူမှုတွေဟာပြုတ်လို့နေကြတော့မှရှိသေးတယ်။အခုမြန်မာနိုင်ငံမှာလို့ထေရဝါဒဘုရားဝါဒထွန်းကားတဲ့နိုင်ငံမှာတောင်ဆူတောင်းဆူယူတွေရှိသေးတယ်။သို့တော်လဲဘုရားမြတ်စွာရဲ့အဆုံးအမတရားတွေကိုတခြားနိုင်ငံမှာနေတဲ့ပုဂ္ဂိုလ်တွေနဲ့ပုံပြီးရရှိနာကြားခွင့်ရကြသည့်အတွက်ကြောင့်မမှန်ကန်ကန်သိရှိခွင့်ရကြတယ်။ တခြားနိုင်ငံမှာဘုရားဝါဒလို့ဆိုပေမဲ့ဥပမာမယ်ဂျပန်နိုင်ငံတို့လိုနေရာသွားကြည့်ဘုရားရဲ့ရုပ်ွားတော်ကြီးတွေရှိတယ်ဥရှိကုဆိုတာအမှန်မှမြင့်တဲ့မယက်ကိုတော်ကြီးကမာကုရထိုင်တော်မူရုပ်ွားတော်ကြီးတို့အဲ့ဒါလို့ဖရာရုပ်ွားတော်ကြီးတွေရှိမှာဆူတောင်းဆူယူပဲလုပ်နေကြတာ လက်တွေ့ဖရာရဲ့အဆုံးအမဆိုတာတည်လဲမတည်ဘူးတည်ဖို့လဲမကြိုးစားစဉ်းစားကြည့်ဖရာအဆုံးအမအဓိကမဟုတ်ဘူးဖရာရှေ့သွားအမွေးတိုင်းနေစီမီတွေထွန်းညှိပြီးတဲ့အခါဆူတောင်းနေကြတာအားလုံးကဆူတောင်းနေကြတချာတရုတ်နိုင်ငံတို့ကိုရီးယားနိုင်ငံတို့ဗဲနိုင်ငံသွားကြည့်ဖရာရုပ်တုရှိမှဆူတောင်းနေကြ မွေးတိုင်းလေးထွန်းပြီးတော့ဆူတောင်းတာဘာလို့ဆူတောင်းလဲစီပေါ်ဥစ္စာတုတ္တပါစီကျမ်းပါပါစီအသက်ရှိပါစီဖရာသခင်ကမဆာပါစီဆိုတာမျိုးတွေပဲဆူတောင်းပြီးတော့နေကြတယ်အဲ့ဒါတွေကမှန်ကန်မှုရှိသလားလို့ဆိုတော့ထေရဝါဒဗုဒ္ဓမြတ်စွာဘုရားရဲ့အဆုံးအမထေရဝါဒကျမ်းစာတွေကိုကြည့်လိုက်ဒါတွေကမှန်ကန်မှုမရှိဘူးမှားရွက်နဲ့လောက်ရတဲ့တခုသာဖြစ်နေ နတ်ကိုယ်ွယ်တဲ့အစဉ်အလာတွေကပါလာလို့ဒီတိုင်းလုံးနေကြတာဖြစ်တယ်။ဒါကြောင့်မို့ဘုန်းကြီးတို့မြန်မာနိုင်ငံမှာဘုရားဘာသာထွန်းကားစာပေကျမ်းအနေနဲ့လွယ်တကူသိနိုင်တဲ့အခုတို့မန္တလေးမြို့တို့လိုရဟန်းတန်ဃာတွေသရရင်သုံးပြီးတော့စာတတ်ပေတတ်ဆရာတော်ကြီးတွေပေါ်တဲ့မြို့နေထိုင်ကြတဲ့ဒကာဒကမတွေကံကောင်းကြတယ်ဘုရားကိုယ်ွယ်မှုဆိုဒီမှာ ဖရာရဲ့အဆုံးအမကိုရဖို့အဓိကဖြစ်တယ်။ယသဝဖရာစီကဆူတောင်းကြရမှာမဟုတ်ဘူး။ဆူတောင်းတယ်ဆိုတာဖရာသခင်မတော်မူပါလို့ဒီလိုလုပ်ရမှာမဟုတ်ဘူး။မိမိကုသကောင်းမှုလုပ်တာအတွက်ရည်ရွယ်ချက်ကိုထုတ်ဖို့ပြောဆိုတာတော့လောက်ကောင်းတယ်လို့ဆိုရတယ်။တကယ်ကတော့အဲ့ဒါဆူတောင်းတာမဟုတ်ဘူး။စိတ်ရဲ့ဥတီချက်ကိုပြောတာ။ကလေးတွေပြောတယ်မဟုတ်လား။ မင်းကြည့်ရင်ဘာလုပ်ချင်တော့ဘာဖြစ်ချင်တော့မိမိတို့တားငယ်သမီးငယ်တွေမေးလိုက်လို့ရှင်အေးဆရာဝန်ဖြစ်ချင်တဲ့အင်ဂျင်နီယာဖြစ်ချင်တယ်ဒီလိုပြောတာကြည့်ရင်ဘာလုပ်မလဲဆရာဝန်လုပ်မယ်အင်ဂျင်နီယာသူတို့ရဲ့ intention လို့ခေါ်တယ်ရည်ရွယ်ချက်လေးတွေပေါ်ပြထို့တူပဲဘုရားဘာသာဝင်နေမှာလဲရည်ရွယ်ချက်ရှိပြီးတော့နောက်ကအလုပ်လုပ်ကြကြည့်ရင်ဘာလုပ်မလဲဆိုတာမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ ဖះကိုကိုယ်ကိုစီကတ်ကြတာဖြစ်တယ်ပေါ့ဒါမှမှန်ကန်တဲ့ကိုယ်ကိုစီကတ်မှုဖြစ်တယ်